BIGETRON ဆိုတော့ BIDIA BIDA နဲ့ကျွန်တော် RRQ SENA နဲ့ပေါ့နော် နှစ်သင်းလုံးကတော့ကျွန်တော် MDM ကတော့ဆရာကြီးတွေပဲ ဒါ top 1 2 3 မြင်ရတယ်လို့ပဲ ဒါစိတ်ထဲမှာတွေးကြည့်လိုက်ပေါ့နော် MDM မှာ ဒါကျွန်တော်ဆရာကြီးတွေကြီးပဲကျန်နေခဲ့တာပဲဒီပြိုင်ပွဲမှာ Okay ဟာ rap pad သွားနောက်မလား ဒီအရေးရောက်မှာပဲ သူ အောက်မှာလဲ No, Fabla Offline. So Offline, oh, Blue Mill, easy, you know, Offline, you know, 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 Frago? Hot! Oh, your land of soil, I mean, scanning here, shit up yet. Oh, nah, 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 ยาป่วยเนเน่เอ้เลยเนาะลาลาจินจรเราเนเต็งลงอึ้งไม่ฉ่าอูเปียบรูรีก็เลยกูเป้ปိတ်นี่ล่ะสออ้าวแลมมาတော့ตัดเตซ่ถั่วบีสอนัมมินิตตัดเตลิเมจี้อ่ะมะล่ะไม่รู้เลยยาตัดเตบะเตเว้ซ่าฉ่ามะล่ะปะกจอยนี่เนี่ยเราหุบบะบลูบะลิตั้วซ่าจินนี่ล่ะวีทรียาไล่จ๋าเราไม่รู้ยายาวะเลยอ๋อสอไอ้มาတော့บันตะคูก็တော့ป่าวะบีเปียจอแกนนี่เนี่ยก็เดชเดย์นอกถัดก็တော့อะเลตไฟบีฟเดย์แล้วป่วนบีวะบี So, the mama ရီကူးတော့လဲနေရအောင်တော့ကောင်းကောင်းသိနေတဲ့အနေဒါတခုမှာတော့မာတစ်လုံးခွင့်တော့မပေးဘူးဘနတတာနေနဲ့ဖိုင်နယ်ဘလူးတွေဖန်တော့ဖိုင်နယ်စလတ်တွေကြာမှာပေးလိုက်နေပြီဒီမှာမတတ်သေးဘူးလဲဘနတတာရအောင်လို့ပြန်ယူသွားသေးတယ်ဗျာဆိုတော့နာရရှီအနေနဲ့တော့တော်တော်လေးအလုံးလုံးတဲ့အော်ဖ်လိန်တော့မှာလဲဖာစာဖေဒါအဲစရိုက်နဲ့ပါဆယ်လေးကတော့ဖရန်ကိုဖြစ်သွားရင်းနေပဲဒီမှာမလဲဒွန်းရဲ့ကျွန်တော
อ่ากูแลบาไปเปียวจังเกลาตะกองเนี่ยเนาะตาเตยวายาราสรอกโอเคนาวดีก็รอทาวจอลောက်ที่โจพีดีอ่ะบักกูเซ็นเนาะเซ็นวายไปแล้วสรอ้าจูนี่เนี่ยดีนิทาโอบลูเปลี่ยนผัดเซมเลย Yeah, so I'm a friend who need a bloody honey when I got him. I'm a martini, a beer, and oh, damn, you are a baby. Come on, so I just see another John and Egon, so you know, yeah, I'll do damn it. You go, why baby, Pieta, little, da, she, you know, so I'll move on, and then John Ali, but little, three time, maybe. Fair that is right, Piella. Oh, Felica, come, I do, McCoy, three of the one, I knew. Yeah, so oh, darling, you know, Felica, is really, da, the Romati, all one again, or fair that is right, not at the shadow, when I'm a son of Piella, the Emerald. เออสรณีท่าတော့ကျွန်တော်จုံจုံလိုฉနေတယ်ပွဲလို့တော့မြင်တယ်จုံฉလေးပေါ့ဗျာနေမှာจုံฉလေးဟုတ်တယ်တွေ့ရနေရလေးမှာเนาะဒါဖရန်ကိုချိန်မိတာပဲဖြစ်ဖြစ်ကာဂျပန်လာပဲမိမိဗတ်တရတော့ဆိုင်ပြနေမှာဆိုတော့ရရင်အကြီးအမားကြီးမဖြစ်ဘူးဆိုရင်တော့တကောင်ပြက်နှကောင်ပြက်နေတော့မြင်ရတော့မှာဗျဟုတ်တယ်ဆိုတော့အဲ့မှာတော့ခုလောနေတော့နောက်ထပ်ကတော့ဒီဘက်မှာဘနက်တာတိုင်းလို့ပြီးဒီဖိုင်န
the heroes ro asin pi wa de hero ki na kaung la the ma kain da de apon la ma ro jaro 3 by the 2 ba de phi daw me fast off with the air strike normally pr ni ne ro close strike ni ne kan mi ro be pyan thwa wa na ma ro ka ja ni ne divine adjustment ro thwa mwa u ta ke no tu swae ma lo ya de la no naw ka ni pat la pi ro naw ka o u da phi twa thauk khan la ya naw de ke so ro ka ja ro edi mai chan thi de so second tat de ba de thach cha ma So lemon hero ge 3-1 ဘာမလို့ tartary ဘာတွေကတော့ကျွန်တော် scan အနေနဲ့တော့လောက်တော့လုံနေပြီဟိုဘာမလဲ franco အနေနဲ့တော့ဆွဲခံလိုက်ပြီဆိုတော့တန်းပြတ်သွားပြီဘာမှလုံမြောက်အဲ့မ join နေတော့မပြီးသေးဘူးပြော် electrifying beef ပါဖွင့်ပြီးတော့ brodio တန်းဖြတ်ချပြီးလိုက်တယ်နောက်မှတော့ parcel လေးတွေလိုက်ဆွဲနေမှာမလဲကျွန်တော်ဘာမှ martis အနေနဲ့တော့ဒါလေးပဲပြန်ပတ်သွားပြီဆိုတော့ tartary ကတော့ဒါ rq sena အနေနဲ့နောက်ထပ်တစ်ခေါက်ဒါပေးရဖို့တော့များသွားပြီဗျာကဲတတဲတကောင်ထပ်ပြီးရမယ်နော်ဝက်ရတပြေးပြက်လာပြီနော်တုံးပေါ့ကဲအော်တာလေးပါထက်ရအောင်ပါဆိုတော့တကောင်ချင်းစီဝင်သလိုတွေဖြစ်နေတယ်နော်အာကူကအာကူဆော့တာကြီးကတမျိုးကြီးဖြစ်နေတာဗျအဲ့ဆိုတော့အဲ့မှာတတဲလေးပေးလိုက်ရတယ်နော်ဆိုတော့ဒီတိုင်းသာဆိုရင်တော့တော့အော်ငါးတောင်နဲ့ငါးမိနစ်မှာပြောရစကားမရှိတော့ဘူးနော်တော့ငါးမိနစ်ငါးတောင်ကြီးကတော့တင်းများတယ်ပြီးတော့မြူကြီးကတောက်လျှောက်ပြီးနေရဆိုတော့ဟ
ကဲ RQ နေနဲ့တော်ကြီးခေါင်းမထောင်နိုင်ဖြစ်နေပြီနော်ဒီညီနောင်လေးကလည်းကျွန်တော်တို့နော် final တော့မရောက်သေးဘူးကဲဆိုအဲ့မှာတော့ slowly ထီးစီးအဲသူများဘက်ကဂျန်ငယ်တွေဘာတွေတော့သွားစားဖို့ကြိုးစားပင်မလဲမောင်းထုတ်ခံရတဲ့တော့မှာတော့မရောက်ပါဘူးကဲသူတို့ရဲ့မာဘူးပစ်ထားတဲ့ဟီရာကြီးကလည်းတော့မာပေးမနိုင်ဘူးဆိုတော့ initiate မဲ့ဘိုင်းနေမှာလိုအပ်နေပြီကဲဆိုတော့ BDR ဘလို့မိုးဘယ်ပုံလေးနေဆက်ပြီးတော့ပဲတွားအောင်လဲဆိုတော့ထက်ကြည့်အောင်မယ်လဲလာနဲ့အောင်လဲမှာတော့ first tower လေးတော့ဒါကိုတိကိုတိကျန်နေသေးတယ်ဗောနော် AC ပဲ7 minute iroke 61ဒါအပေါ်တော့အစီအပြေနေသေးပဲဗျအပေါ်လဲလေလောင်းအောက်လမ်းမှာတော့ဒါကျွန်တော်တို့မှာမှာအပေါ်လမ်းမှာဆိုရင်ဘရိုဒီကနေတာဝါလေးပဲ pressure ပေးနေတယ် final blow ကြီးဖြတ်ခဲလိုက်တယ်ပုံမဲ့အဲ့မှာ outer နေနဲ့လေလောင်းမှာ super can တချင်းတော့ကောက်ချင်းတော့ခံလိုက်ပြီ feather air strike normally ဒုံးနေနေရတော့ power minus တော့ခွဲမချလိုက်ရဘူးဗောနော်အဲ့မှာ creep ပါလာပစ်ပေးတာဆိုတော့ဒုံးနေနေတော့တေဖို့တော့များသွားပြီနော်ငေါ်ရတာ yeah ဆိုတော့တကောင်ချင်းစီတွေတကယ်တေလို့ဖြစ်နေတာဗျာဒီလားအာဂျူဘက်ကတင်းဝော့ဘိုင်းဆိုင်ရာမှာကျွန်တော်ဘာမှရန်ကြီးကြစ်ကြစ်လင်းလင်းနေထားမျိုးနဲ့ချတာမျိုးမရှိဘူးတကယ်ဆိုသူတို့ဘက်မှာလည်းထိန်းလို့ရတဲ့စပယ်တွေပါတယ်ဆိုပေမဲ့တဖက်ကချတာပဲခံနေရတယ်ဗျာမှန်ဆိုလို့ရှိရင်ကာကြာအေဒီလေးခိုးပြီးတော့တကောင်လိုက်ဆွဲဆွဲနောက်မှဖရန်ကိုအေဒီလေးအားကိုးပြီးတော့နော်ခုန်ကရင်ကာအဲ့လိုလေးဖြစ်တင်တာဗျာဆိုတော့သူရဲ့ plan တွေကိုအကုန်လုံး BDR ဘက်က control ရနိုင်တယ်လို့ပဲပြောလို့ရတယ်ဗျ။အာဂျူအတွက်เนาะဒီပွဲအတွက်သူစဉ်းစားလာတဲ့ plan ကိုအကောင့်ထဲ follow မြအောင် BDR အနေနဲ့အကောင်းဆုံးဆော့နေတော့မြင်ရတယ်။ဆိုတော့အဲ့မှာတော့ကိုစီးဖြောက်ပြီးတော့ပေါ်လဲဂျုံနေတဲ့ကောင်လေးကိုစားဖို့ဂျိုးတိုင်းမှာ flicker နဲ့ချက်ချင်းဆိုလို့ပြန်ပတ်လိုက်တော့ဘာမှမရတော့အဲ့မှာပြန်ပြီးတော့စိုင်ပြီး faster feather air strike နဲ့ကျဲချပေးတိုင်းနဲ့ perform မှာလဲဒါကိုဒီကိုဒီလေးပြန်ပတ်ပြီးစုပြီးတော့ဂျုံထဲမှာပဲပြန်ချကားကြတဲ့ဘိုင်းဂျက်စမပြန်ခိုးတိုင်းနဲ့ဆွဲပေးလိုက်တဲ့နောက်မှာကားကြာနေရတော့သူစပယ်တဲ့သူပြန်တေသွားတာဗျ။အာပြီးတော့ငါးကောင်ကြီးဖြစ်နေရလဲပါတယ်ဆိုတော့ကဲကာကြာနေရတော့ပြီးလိုက်ရတယ်ဘာဖြစ်အောင်လမ်းမှာဘနာနာတော့ second tower တလုံးထပ်တော့ချိုးပြီးသားသေးရဲ့ဗျ။ Yeah ဆိုတော့ဒီဘက်မှာလည်းအောင်လမ်းမှာတော့ second နေပါလေရလိုက်တယ်ဒီဘက်မှာလည်းကျွန်တော်တို့နောက်ဝက်လေးကတော့ပြတ်တော့ပြတ်နေတော့မှာပေါ့နော်ခုချိန်ဒီလေဒါ BDR ဘက်က tower တလုံးမအောင်မပေးရသေးတာဆိုတော့အဲ့ဒီကုကလည်းဒါအာဂျူတို့ကနောက်ဝက်နေသွားစီရဲ့တစ်ချက်ပဲဟုတ်တယ် tower ပြီးတော့၄လုံးတော့ပြီးသားရတာဗျ Okay so upon number Franco bloody hand ကိုက်ထားတယ် normally faster feather air strike နဲ့တော့ပြန်ထောက်ပေးထားတယ် violence တော်တော်လေးတော့နာနေပြီဆိုရင်တော့ Franco နေနေတော့နောက်ဆုံးထိတော့တတ်ရှင်နေသေးပဲဆိုရင်မလားကားကြောင့် divine adjustment နဲ့ပြန်ခိုးပြီးဆွဲပေးထားတယ် decimation နဲ့ကတော့ခေါင်းခွဲပြီးတော့ပဲကျွန်တော်အပြက်ဖြတ်ပေးလိုက်တဲ့နောက်မှာတော့ကားကြာ तू spray နဲ့ तू ပြန်တည်တာတွေကများတော့များနေပြီဆိုတော့ join ကျွန်တော်မှာတော့ dash device တော့ထပ်ပြခြင်းမင်းမလဲကျွန်တော်တို့ဖက်မှာဒုံးနေနေကတော့ combat နေကိုဝေးဝေးလေးပဲပြေးသွားတာဆိုတော့လွတ်တော့လွတ်သွားသေးတယ်ဗောနော Okay ဒီခေတ်အားကြီးရလဲနော်မအားလိရတေရဆိုတော့ခင်လောက်ကြီးမာမပေးနိုင်ဘူးဗျဟုတ်တယ်အာကယူနေလဲအဲ့လိုလေလုံးရင်တော့မဆိုးပြတခေါင်းရတခေါင်းဖြက်ဖြက်ဖြက်ပြီးတော့လीကာကြာအဒီခိုးတာပဲဖြစ်ဖြစ်ဖန်ကိုကိုက်ပြီးတာပဲဖြစ်ဖြစ်ဟုတ်တယ်အဲ့လိုလေလိုက်ကောက်နေရင်တော့နောက်ကလေးနည်းနည်း recover ပြန်ဖြစ်လာမယ်လို့ထင်နေတာခုဆိုလဲဒါနောက်က4000လောက်ပြီးတော့ကျွန်တော်ကျန်နေသေးတယ် first floor ကလည်းလုံနေသေးတယ်ဆိုတော့ကဲဆက်လုံးမှာလေဘာဆက်လုံးမလဲဗောနော်ဆိုတော့အရင်ကြီးပြတ်တဲ့ပွဲမျိုးတော့ကြီးကျင်တာမျိုးတော့မဟုတ်ဘူးဆိုတော့သူတို့ပြန်ကိုတို့ပြန်လေးချမဲ့ဘတ်တယ်လေးတော့ကျွန်တော်တို့စောင့်နေသေးပဲဆိုတော့ပေါ်လမ်းမှာတော့ second tower ကို pressure ထပ်ပေးဖို့အတွက်ကတော့စုစုယုံယုံလေးနဲ့ပေါ်လမ်းမှာ carry ကိုလည်းနောက်မှာ backup အသင့်ရှိနေတယ်ဗောနော်အောက်လမ်းမှာလည်းထိုးနီးလကောင်းပဲအဲ့လိုလေးလုံနေတာဆိုတော့ပေါ်လမ်းမှာတော့အရင်ကြီးဂျုံတဲ့ကောင်တွေဘာတွေတော့မတွေ့ရသေးဘူးဗောနော်ကာကြားလည်း flicker တွေဘာတွေလည်း ready ပဲဆိုတော့သူပဲဆွဲခိုင်းနေတော့ကာကြား तू ပြန်ဆွဲနေနေနေတာမှရှိသေးလားဗလားဟုတ်တယ်နော်ဘာဖြစ် second tower တွေကုန်လုံးပြီးပါတော့အလဲမှာတတိုင်းလောက်ပဲကျန်တော့တာဆိုတော့ PDR အနေနဲ့တော်တော်ကြီးစင်ပြေနေရတော့ဒီဘက်ကအလဲမှာ Fasa ဝထက် Vladina ဝထက်ရလိုက်ရဗျ။ Okay ဆိုအဲ့မှာခုလောနေတော့ Fasa Crow Impact ဒီနဲ့ဒွန်းနေနေတော့ပြတ်သွားသေးတယ်ကျွန်တော်နော်တခါလည်းမတန်ရှိုးပါဘူး။ Friend Wing ဝင်တဲ့မှာတော့ပါလာလိုက်ပြီဗျ။အဲ့မှာတော့ကာကြာနေနေတော့နောက်ဆုံးတန်းပြတ်သွားနေပဲကျွန်တော်ဒါမထင်မှတ်ထားတဲ့ဟိုတချောင်းနေနေတော့မိသွားရဲ့ဆိုရင်တော့မှာတော့သူ့အသက်ကိုမနှုတ်ယူလိုက်ပြီ။ Normally Banana Data Final Slide ဒီ Dash ဒီနေတော့ပြန်ပြီးတော့ပြတော့ပြထိုင်းနေပဲ။တော့ Bloody Hand နဲ့ကိုက်ပေးထိုင်းနေပဲ Brody Crossing Strike တစ်ချက်တောင်းပတ်မမှုရှိသေးလား။အော်မရှိဘူးသူမှာကူးတောင်းလဲနေတယ်။ Oh Feather Extra နဲ့နေကောင်းသွားပြီ။ဆိုတော့ brody နေနေကတော့ကျွန်တော် magic damage တွေလုံးဝမခံနိုင်တော့ဘူးလို့မြင်နေရတယ်ဗျ။အာပြီးတော့ तू ကလည်း beauty ဖတ်တာရတဲ့အင်းသွားပြီးတော့ဖနှက်တော်မရှိတော့ဘူးဆိုတော့ဟင်း brody နေနေတော့နော်ပြန်ပြီးတော့ဒီဘက်ကအဆင်ပြေနေရမျိုးတော့မတွေ့ရသေးဘူးဗျ။ဟုတ်တယ်ဆိုတော့အဲ့မှာလေခုလုံးနေတော့ဒီမှာ law တွေပါရတော့ပြန်တော့လုတ်တော့လုတ်နေတယ်ဗောနော်ဆိုတော့10 minute မှာပဲ hero k 11 fight normally martis ညတော့ညပေးတယ်ဆိုတော့ okay တော့ပေးလိုက်ရပြီတော့မပေးလိုက်ပြီနော်အဲ့ဆိုတော့ကျွန်တော် second tower တွေမရှိတော့ဘူးဆိုတော့ဒီ first floor နဲ့ mega level ကြီး try ကြည့်မလား PDR သူ့ရဲ့ tower နဲ့ network တွေကိုတော့တက်ပေါ်ကြီး control လုပ်ထားနိုင်မှုတော့လိုတယ်ဗျ
Yeah, so about line out line maro jor ma first tower li di raung jor jen ni di de bona bidia ba now wa ji me so 3000 kwe ne 2000 so jar de maro 6k 7k go li daw ne ya ro da aju sina jor blo mu pyan sha ma le ma di be di go li o tu batte nai ma ya me ah batte de kwe law gong gong nai ma u recover pyan phet ma so ro haut de okay so ba sat lo um le အဲ့လိုမှာတော့ဟုတ်ပြန်တယ်အဲဟုတ်တယ်ပြတ်တယ်အဲ့လောက်ကတော့တွားနေနော်သူကြွားရတယ်တခါမှမသေးသေးဒါတော့မှပဲသူ့အထင်းပဲဖရန်ကိုတို့နော်ကာကြစပယ်တွေပြန်ကူးလို့ရတယ်ဗလန်တီနာတို့ပါတော်မှာပဲတော်တော်လေးဒုက္ခရောက်နေတာအဲ့မှာလဲကာကြဒိုင်ဂျက်စမန့်ဖရန်ကိုကြီးဆွဲနိုင်တယ်မတန်းပြောက်ကရီးယားစပီလိုက်ဝီဒမ်းမေးဂျာတော့တောက်လျှောက်တွေရိုက်ခွဲပေးတာလေဆိုတော့သုံးပုံနဲ့ပဲကျန်တော့အဲ
ပြေးလိုက်တာဆိုတော့ high ground မှာ mass man မရှိဘဲနဲ့ blue defend မှာလေ defense side လေးကတော့နှကောင်နေနေပဲလောက်ရတော့မှာဆိုတော့ဒီဘက်မှာလေ arcane shield shadow strike ရီပစ်ချက်တွေကလည်းမဲ့တော့မဲ့နေလို့ပဲ martis ကတော့ model coin လေးနဲ့အကောင်းဆုံးတော့တောင်းခံထားသေးတယ်အဲ့မှာတော့ကိုစီးပြောက်ပြီး friend ကိုပြန်တော့ထွက်လာပြီဆိုတော့10တော့အဲ့လိုမရသေးတဲ့နောက်မှာတော့ vdr ဘက်ကတော့အရင်ကြီးလောရမကြီးတော့ပဲနေပဲစိတ်လေးထိန်းပြီးတော့ပဲပြန်ပတ်လာလေးလည်းတွေ့ရတယ်အာနော်စိတ်ထိန်းပြီးတော့ second long နဲ့မှတက်လဲရတယ်ဆိုတော့တာနေရဲ့ဟာတွေကိုတော့ဟိုဘက်ကတော့ van နေမပေးခြင်းဘူးဆိုတော့လိန်မမာလေးပဲပြန်တော့ဖတ်သွားပြီဗျကဲဆိုတော့โอเค12မိနစ်ပါเนาะကျွန်တော်ဟီရိုဂေ14កောင်6កောင်နဲ့အတူပဲဂိမ်းနံပါတ်1မှာပဲဒါကျွန်တော် VDR ရဲ့ဒါသူတို့တင်းဝော်ပိုင်းဆိုင်ရာတွေအဲ့တော့ပို့ပြီးတော့ချစ်လင့်နေတာမျိုးတော့ရှိတယ်ဆိုတော့အခုဆိုရင်လည်းဒါသူတို့အသာစီးနေပဲနဝတ်တာတာဝါတာနဲ့ပေါ့เนาะဆိုတော့ mega နလန်စတင်ပြီးတော့တင်ပိုက်ထားတယ်ဗျ RQ SENA ဘက်ကတော့ကျွန်တော်တို့သူတို့ဘယ်လိုမျိုးဒီ defense side ပဲလုပ်မလားဒါမှမဟုတ်လည်းနောက်ထပ်ပေါ်လာမယ့် second low ကိုပဲသွားလုမလားဆိုတော့တစ်ချက်ကြည့်ရမယ်ဒီဘက်က career တော့သူ့ပစ်ခွင့်မေးအကုန်ပစ်မှာတော့ခုနကမေး high ground မှာကျွန်တော်ပစ်ချက်ပစ်ချက်ဝင်လာတယ်တန်းပစ်တာပဲကဲဆိုတော့ဘနေတာလည်းရှိရနေဝင်ပြီးတယ် Franco Hood လွဲသွားပြီဆိုတော့နောက်မလဲကွန်စီပြောက်ပြီးတော့ကာဂျန်နေနဲ့ဘသူ့ပြေးဆွဲမလဲ Franco Bloody Hat နောက်ဆုံးတော့ဖြတ်ကိုက်လိုက်ရမယ်လို့သူတေသွားပြီဗျနောက်ပါဆယ်နေနဲ့ဒွန်းရဲ့ကျွန်တော်တို့ဟေးတာလေးပါပါဆယ်ကျွန်တော်ထက်ရထားနေပဲ hero ကြီးနှက်ကောင်တန်းရှော့သွားပြီဆိုဒီနှကောင်တင်နေနေတော့ကိုအခွင့်ကောင်းယူပြီးတော့ပေါ်လက်မေဂါလေးနဲ့အတူဒါကျွန်တော်တို့တန်းအဲ့လို့ရလာဗတ်တက်တစ်ခုတော့ဖြစ်ရင်တော့ရမယ်နေတူတယ်အဲ့မလဲတစ်ဖက်မှာတော့ slowly teasing နေနေတော့ကျွန်တော်ကာကြဆွဲခြင်းကိုတော့ခံလိုက်ပြီဆိုရင်တော့မတန်းပြတ်သွားမလားနောက်တစ်ချက် career shutdown ကြီးရလိုက်နေပဲဟိုဘက်မှာလည်း brody နေနေတော့တကောင်ပြန်ပြီးတော့အဆုံးသတ်ပေးထားသေးတယ်နောက်တစ်ကံနေနေတော့ dash တွေ dash တွေ dash တွေ electrifying beef နဲ့ winter တချို့ခဲလာတာ all twin ကနေမှာနိုင်မလဲနောက်ဆုံးမှာတော့သရုံးထဲမှာလည်း create scene နေပြီ career ကလည်းဒီသရုံးကြီးကိုတဲပစ်နေပြီဆိုရင်တော့မှာတော့ game number 1 BTR better အနေနဲ့ကတော့ကျွန်တော် RQ SENA ကိုတော့အဖွင့်ပွဲလေးနဲ့အတူပဲဒါကျွန်တော်တို့စထားတယ်ဗောနော်အနိုင်ပွဲလေးနဲ့အတူပဲជីជី